မျိုးသားတွေမှာတုတ်ရီထုတ်ပေးတဲ့အခြေဖြစ်တဲ့ prostate gland မှာဖြစ်ပွားတဲ့ကင်ဆာရောဂါကြောင့် Britain နိုင်ငံမှာသေဆုံးသူတွေဟာရင်သားကင်ဆာကြောင့်သေဆုံးသူလူဦးရေထက်ပိုမိုများပြားလာနေပါတယ်လို့ Britain prostate cancer ရောဂါဌာနကဖေဖော်ဝါရီလ2ရက်နေ့မှာထုတ်ပြန်တဲ့သတင်းအချက်အလက်တွေအရသိရပါတယ်။သတင်းအချက်အလက်အပြည့်အစုံကောက်ခံရရှိနိုင်ခဲ့တဲ့2015ခုနှစ်စက်တန်အရ Britain နိုင်ငံအတွင်း prostate cancer ရောဂါကြောင့်သေဆုံးအမျိုးသားဦးရေဟာ 11,819 ဦးရှိခဲ့ပြီးရင်သားကင်ဆာကြောင့်သေဆုံးသူအမျိုးသမီးဦးရေဖြစ်တဲ့11,442 ဦးထက်များပြားခဲ့တာဖြစ်ပါတယ်။ဒါအပြင်နိုင်ငံအတွင်းမှာအဆုတ်ကင်ဆာနဲ့ဥမာကြီးကင်ဆာတို့ကြောင့်သေဆုံးသူဦးရေဟာလည်းနောက်ထပ်သေဆုံးမှုနှုန်းအမြင့်မားဆုံးဖြစ်နေပါတယ်။ပြီးခဲ့တဲ့မကြာသေးမီနှစ်တွေမှာရင်သားကင်ဆာရောဂါကုသပုံအစီအစဉ်ဟာတိုးတက်လာခဲ့တာကိုလည်းတွေးမြင်ခဲ့ရတယ်လို့ Britain Prostate ကင်ဆာရောဂါဌာနအကြီးအကဲ Angela Kahan ကပြောဆိုပါတယ်။ရင်သားကင်ဆာအနုစိတ်ကုသမှုစေဝါအသစ်တွေဓာတ်ကင်မှုပုံစံနဲ့အရေးပါတဲ့သုတေသနမြင့်တင်မှုလုပ်ငန်းစဉ်တွေကရင်သားကင်ဆာကြောင့်သေဆုံးတဲ့အမျိုးသမီးဦးရေနှုန်းကိုရှော့ချပေးတဲ့နေရာမှာအထူးကြတဲ့အခန်းကဏ္ဍမှာပါဝင်နေဆိုတာတန်တရားဖြစ်ပွဲမရှိပါဘူးလို့လည်းသူမကပြောဆိုပါရယ်ရင်သားကင်ဆာနဲ့ prostate ကင်ဆာတွေအတွက်လုပ်ငန်းစဉ်တွေကိုနှမ်းရှင်ခြင်းသုတေသနရင်းနှီးမြှုပ်နှံမှုပမာဏမှာရင်သားကင်ဆာအတွက်လုပ်ငန်းစဉ်ကနှစ်ဆပုံမူနေတာကြောင့်လည်းရလဒ်တွေကအံ့ဩစရာမရှိပါဘူးလို့သူမကထပ်လောင်းပြောဆိုပါရယ်ရင်သားကင်ဆာကိုတားဆီးတိုက်ဖျက်ဖို့ပြည်သူတွေအကြားကြေပြန့်စွာလှုံ့ဆော်မှုရမုံငွေမြင့်တင်နိုင်မှုကမ္ဘာအနှံ့လုံးစော်နိုင်မှုတွေအတွက်ကျွမ်းကျင်သူတွေကတွန်းအားပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဝမ်းသာစရာသတင်းကောင်းကတော့အခုဖွံ့ဖြိုးတိုးတက်မှုတွေက prostate cancer ကုထုံးအတွက်လည်းအသုံးဝင်တာကြောင့်ဖြစ်ပါတယ်။ရမုံငွေမတည်မှုမှန်ကန်တယ်လို့ကျမတို့ယုံကြည်ပါတယ်။လာမယ့်ဆယ်စုနှစ်မှာသေဆုံးမှုနှုန်းတွေလျှော့ချနိုင်မှာဖြစ်ပါတယ်လို့ prostate cancer ဌာနအကြီးအကဲကပြောဆိုပါတယ်။ဘာပဲဖြစ်ဖြစ်အခုခေတ်ကာလကုထုံးတွေနဲ့အတူ prostate cancer ရောဂါဖြစ်နေတယ်လို့စစ်ဆေးတွေ့ရှိရတဲ့အမျိုးသားတွေဟာ1992ကာလတွေစီကဝေဒနာရှင်တွေထက်နှစ်ဆခွဲကျော်ဒါမှမဟုတ်10နှစ်ကျော်ပိုမိုအသက်ရှင်နိုင်အောင်မှာဖြစ်တယ်လို့ Britain prostate cancer ရောဂါဌာနကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။